ကျွန်တော် screen နေမြင်ရလားမသိခင်ဗျ။အောက်မြင်ရတယ်။ဟုတ်ကဲ့။အဲ့ဒါဆိုကျွန်တော်စလိုက်တော့မယ်နော်။ဟုတ်ကဲ့ပါ။ဟုတ်โอเคကျွန်တော်အခုဒီကျွန်တော် presentation လေးရပါတော့ဒီဟာကဒီဟိုလို technical topic တော့မဟုတ်ဘူးဗျဟိုအရှိန်မှလည်းကိုရဲရင်တို့ပါတို့ဒီလို red team တွေပါတယ်အများကြီးဟို trick တွေ technical things တွေပြောပါတော့ကျွန်တော်နည်းနည်းဟိုအခုထမင်းစားချိန်လည်းရောက်တော့မယ်ဆိုတော့နည်းနည်း technical မဟုတ်တာလေးနည်းနည်းပေါ့ပေါ့ပါပါလေးပြောပြပေးတာပါဟုတ်ဆိုတော့ကျွန်တော်ဒီ topic ကတော့ဒီ defeating imposter syndrome ပေါ့နော်ဒီ imposter syndrome ဆိုတဲ့ဒီ psychological disease ပဲပြောမလားယောဂတစ်ခုလို့ပြောမလားဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့ cyber security professional တွေဒီဖြစ်လေဖြစ်တာရှိတဲ့ယောဂတစ်ခုပေါ့နော်ဆိုတော့အဲ့ဒီယောဂနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းပြောပြချင်တာပါ Okay ကျွန်တော်နာမည်ကတော့တူရပါကျွန်တော်ဒီ cyber security ဘိုင်းမှာလုပ်နေတာဒီ10နှစ်လောက်ရှိပြီပေါ့နော်အမျိုးမျိုးtechnology တွေအမျိုးမျိုး position တွေနဲ့ကျွန်တော်လုပ်နေတာပေါ့နော်Okay. So the general imposter syndrome ဆိုတဲ့အကြောင်းစပြောမယ်ဆိုရင်ဒီ imposter syndrome နဲ့ပတ်သက်ပြီးတော့ဥပမာပေးလို့ရတဲ့လူတွေနဲ့ကျွန်တော်နည်းနည်းစပြောပြခြင်းနဲ့ပေါ့နော်။ဆိုတော့ကျွန်တော်အားလုံးသိတဲ့အတိုင်းပဲဒီ Einstein ပေါ့နော်။ဒါ Einstein ဆိုတာဒါအသိပ္ပံပညာမှာလူတိုင်းသိတဲ့နာမည်ကြီးတဲ့အရန်တော်တဲ့အသိပ္ပံပညာရှင်တစ်ယောက်ပေါ့နော်။ဆိုတော့သူကအသိပ္ပံပညာနဲ့ပတ်သက်ပြီးတော့အများကြီး achievement တွေရခဲ့တယ်နော်ကျွန်တော်တို့ဒီသိပ္ပံပညာလေးလာလိုက်စားတဲ့လူတွေအားလုံးတို့အားကြရတယ်ပေါ့နော်ကျွန်တော်တို့ဟိုအများကြီးပါပဲသူပေပါတွေလည်းအများကြီးရေးခဲ့တယ်နောက်ဟိုအုံနာဖော်မြူလာတို့ပါတော့အတစ်တွေလည်းအများကြီးတီထွင်ခဲ့တယ်ပေါ့နော်ဟိုနာ theory of relativity တို့ e = mc square တို့ပါတော့ဒါတွေနာမည်ကြီးတယ်ပေါ့နော်သူနဲ့ပတ်သက်တဲ့ရုပ်ရှင်တွေပါတယ် documentary တွေလည်းအများကြီးရှိကြတယ်ပေါ့နော်ဆိုတော့သူကိုကျွန်တော်တို့ဒီလူတွေပေါ့နော်လူအများစုအားလုံးဒီပါမြင်တာသူကအရန်တော်တဲ့တိတ်ပံပညာရှင်တယောက်ပေါ့နော်ဒါပေမဲ့သူ့ကိုသူမြင်နေတာကတော့သူကဒီဘယ်လိုပြောမလဲ fraud တယောက်ပေါ့နော်သူတကယ်တော့ဘာမှတိတ်ပံပညာနဲ့ပတ်သက်ပြီးဘာမှမသိသေးဘူးသူလူတွေကိုနည်းနည်းပပသိတာတွေကိုလိုက်ပြီးတော့လိမ်နေတယ်ပေါ့နော်လိမ်ပြီးတော့လိမ်စားနေတယ်အဲအဲ့လိုမျိုး fraud သူ့ကိုသူ fraud လုပ်နေတယ်လို့ပဲသူမြင်တယ်သူ့ရဲ့ success ပေါ့နော်သူ့ရဲ့အောင်မြင်မှုကိုသူ internalizeဒီသူအောင်မြင်ဖို့သူမခံယူနိုင်ဘူးပေါ့နော်သူကိုဒါပေမဲ့လူအများရဲ့အမြင်မှာတော့သူကတကယ်အောင်မြင်ခဲ့တဲ့အောင်မြင်တဲ့တိတ်ပံပညာရှင်တယောက်ပေါ့နော်ဆိုတော့ဒါ Einstein နဲ့ပတ်သက်ဆိုတော့အခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲသူကသူ့ရဲ့ success ကိုသူ internalize မလုပ်နိုင်သူကိုသူကအလိမ်ပဲငါဟိုကျွန်တော်တို့အခုဒီဟိုခေတ်စကားနဲ့ပြောမယ်လို့ဒါရွှီရှောင်းလုပ်နေတာပေါ့နော်သူ freedom သူကိုသူကတော့အဲ့လိုပဲမြင်တယ်ဒါပေမဲ့တခြားသိပ္ပံပညာရှင်တွေရောတခြားသူတွေရောမြင်လာသူကငငယ်တော်တဲ့သိပ္ပံပညာရှင်တရားပေါ့နော်ဆိုတော့ now အဲ့လိုမျိုးပဲဟိုကျွန်တော်တို့ဥပမာပေးစရာလူတွေအများကြီးရှိတယ်ပေါ့နော်နေပယ်အတီးဒီမှာတကယ်တော်တဲ့လူတွေတကယ်အဲ့နေပယ်ကို contribute လုပ်နေတဲ့လူတွေအဲ့နေပယ်ကိုမှအများကြီး experience ရှိပြီး support လုပ်နေတဲ့လူတွေပေါ့နော်အဲ့လိုလူတွေကအများကြီးအဲ့လိုမျိုးသူတို့ကိုသူတို့ fraud ဖြစ်နေတယ်သူတို့ကိုသူတို့ဒီ imposter ပေါ့နော်အဲ့လိုဖြစ်နေတယ်သူတို့ကိုသူတို့ဘာမှမသိဘူးသူတို့လူတွေကိုလိမ်နေတယ်လို့ပဲသူတို့ကိုသူတို့မှတ်ယူနေတယ်ပေါ့နော်အဲ့လိုစိတ်ဖြစ်နေတယ်ပေါ့နော်ဆိုတော့ဒါကကျွန်တော် cyber security professional တွေမှာလည်းဟိုအများစုဖြစ်တယ်ပေါ့နော်တော်တော်များများလူတွေလည်းအခုဒါဒီအကြောင်းကိုပြောလာကြပြီပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီမြန်မာလိုဟိုတခြားအင်္ဂလိပ်ဘာသာတခြားဘာသာအရင်းနဲ့တော့အများကြီး paper တွေ video တွေအများကြီးရှိပါတယ်ဒါပေမဲ့အခုဒီမှာကျွန်တော်ကတော့ဒါမြန်မာလိုဒီမြန်မာပြည်ကလူတွေကိုပဲပြန်ရှင်းပြတာပေါ့နော်ပြန် share လုပ်တာဆိုဒီမှာဆိုလဲဒီဒါဆိုဒါလဲအောင်မြင်တဲ့အမျိုးသမီးတယောက်ပေါ့နော်သူ့နာမည်မာယာအန်ဂျယ်လိုဒါအခုဒီ Civil Rights Movement မှာနာမည်ကြီးတဲ့အမျိုးသမီးတယောက်ပေါ့နော်ဒီ Civil Rights Movement နဲ့ပတ်သက်ပြီးလေးလာပူးတဲ့လူတွေဆိုဒါတည်တယ်ပေါ့နော်ဆိုတော့မယောက်ျားလေးအမျိုးသားတွေတန်းမှာနာမည်ကြီးတဲ့လူတွေကသူတွေတည်တယ်ပေါ့နော်သူဆိုလဲဒါအမျိုးသမီးတန်းမှာဆိုနာမည်အကြီးဆုံးလူလို့ပြောလို့ရတာပေါ့သူစာအုပ်တွေတော်တော်ရေးခဲ့တယ်နော် literature ဘိုင်းလေးလာတဲ့လူတွေဆိုတည်တယ်သူစာအုပ်တွေကအရန်ကောင်းတယ်စာအုပ်တွေရေးခဲ့တဲ့စာအုပ်တွေကလည်းဟိုတော်တော်ပေါက်ခဲ့တယ်ပေါ့နော်သူစုတွေလည်းဒီစာပေနဲ့ပတ်သက်တဲ့စုတွေတခြားတော့စုတွေအများကြီးရခဲ့တယ်ပေါ့နော်တိုးပေမဲ့သူ့ကိုသူ
သူ့စာအုပ်တွေကိုလူတိုင်းကဟာဒီစာအုပ်တွေကအရန်ကောင်းတယ်ဒီစာအုပ်တွေကငါတို့ဘဝကိုပြောင်းလဲလိုက်အဲ့လိုမျိုးမှတ်ချက်ပြုအဲ့လိုမျိုးထင်ပေမဲ့သူ့ကိုယ်သူပါထင်တယ်သူပောက်ခဲ့ရတယ်ဟိုလိန်ပြီးတော့ရှောက်ရင်းနေတယ်ဟိုကျွန်တော်တို့အခုနခေတ်စကားဆိုရွှေရှောင်းမရွှေရှောင်းနေရေးနေတယ်လို့ပဲသူ့ကိုယ်သူအမြဲသူမှတ်ယူသူပါထင်တယ်ငါတနည်းနည်းတော့လူတွေ final ဖြစ်သွားမယ်ငါရှောက်ရေးနေငါပောက်ခဲ့ရရေးနေတယ်ငါလိန်ပြီးရေးနေတာပေါ့နော်ငါမဟုတ်တာတွေရေးနေတယ်ဆိုတော့တနည်းနည်းတော့လူတွေမိတယ်မယ်မိမယ်နေတော့ဖြစ်လာတော့မယ်ဆိုပြီးသူ့ကိုယ်သူအမြဲအဲ့ဒီစိတ်ကြီးတစ်ခုဖြစ်နေပါဘောနော်ဆိုတော့အဲ့ဒီစိတ်က imposter syndrome ပဲဆိုတော့အဲ့စိတ်ကတော့ဘာလဲဆိုတော့ကိုကတော့စူးစမ်းနေတယ်ကိုကဒီဥက္ကဋ္ဌ cyber security နဲ့ပဲမှာပဲဖြစ်ဖြစ်တခြားသောနယ်ပယ်တွေမှာလည်းကိုကစူးစမ်းနေတယ်ကိုဟိုလုံနေတယ်ဘောနော်အချိန်နေပေးနေတယ်လုံနေတယ်စူးစမ်းနေတယ်ဒါပေမဲ့စူးစမ်းလေလေလုံလေလေကို fraud လို့ထင်တာကိုimposter လို့ထင်ကိုအလိန်အညာပေါ့ငါလူလိန်တယောက်ငါကဘာမှမတက်တဲ့လူတယောက်ငါလူတွေကိုရွှေးနေတာငါဒီမြန်ပယ်ထဲမှာငါဘာမှမတိသေးဘူးအဲ့လိုမျိုးအမြဲတမ်းခြင်နေတာပေါ့နော်အဲ့လိုမျိုးထင်တဲ့စိတ်ပေါ့နော်ဒီအဲ့ထင်တဲ့စိတ်ကနေကိုခန္ဓာကိုယ်နဲ့ပတ်သက်ပြီးကိုစိတ်ရောကစိတ်ကျန်းမာရေးနဲ့ပတ်သက်ပြီးထိခိုက်လာဆိုတော့အဲ့လိုထိခိုက်လာပြီးဆိုရင်ဒီကောင်ဒါ imposter syndrome ပေါ့နော် syndrome ဖြစ်သွားပြီပေါ့နော်ဆိုတော့ဟိုဒါအခုနကကျွန်တော်ပြောတဲ့အတိုင်းပဲပေါ့နော်ကျွန်တော်ဒါ cyber security professional တွေ cyber security နဲ့ပဲတမ်းမှာအလုပ်လုပ်နေတဲ့လူတွေတရားလဲဒီလိုမျိုးစိတ်မျိုးကျွန်တော်ဖြစ်တာကျွန်တော် personally ပေါ့နော်ကျွန်တော်တွေ့ရကျွန်တော်တကယ်ပဲဒီ cyber security မှာတော်တဲ့လူတွေတကယ်ပဲ contribute လုပ်နေတဲ့လူတွေပေါ့နော်ဒီနိုင်ငံအတီးတီးနေရအတီးတီးရလူတွေကိုလိုက်ပြီးမေးကြည့်တယ်ပြောကြည့်တယ်သူတို့နဲ့စကားပြောသူတို့မှာအဲ့လိုစိတ်တွေရှိတယ်တချို့ကြတော့အဲ့စိတ်ကနေပြီးတော့အဲ့စိတ်ရှိတာကနေအဆိုးဘက်ကိုဖြစ်သွားတယ်ပေါ့နော်အဲ့ဒါကျွန်တော်နောက်ဆက်ပြောပြမယ်အဲ့လိုအဆိုးဘက်ကိုထိခိုက်လာတဲ့အထိဖြစ်လာပြီဆိုရင်တော့ဒါကမကောင်းတော့ဘူးပေါ့နော်အဓိကဒီအခုက imposter syndrome ဆိုတဲ့ဥစ္စာကိုပြန်ပြီးတော့ဟိုလွယ်လွယ်နဲ့ summary ပုံစံပြန်ရှင်းပြရင်ဒါကိုကတခုခုကိုကလုံနေတယ်ကိုရဲ့ career မှာကိုတိုးတက်အောင်လုပ်နေတဲ့အချိန်တွေပေးနေဒါပေမဲ့ကိုက fraud လို့ပဲခံယူနေကို fraud ဖြစ်တယ်လို့ပဲခံစားနေရတယ်ပေါ့နော်ဆိုတော့ဒါပေမဲ့တခြားလူတွေအမြင်မှာတော့ကိုကဒီ career မှာကိုကအောင်မြင်နေတယ်ကိုက okay နေတယ်ပေါ့နော်ဒီ career နဲ့ကိုကအလုပ်ဖြစ်နေတယ်အဲဒါပေမဲ့ကိုကအဲ့လိုမထင်ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးဆိုတော့ဒီကဒါဟိုလိုမျိုးဒီတိုင်းပြောနေတာပေါ့ပေါ့နော်ဒါကအခုဒီ1980နောက်ပိုင်းဒါအစ်စ်ပေါ့နော်ဒီ psychological ဒီ yoga ဒါအစ်စ်ပေါ့ဒီ1980နောက်ပိုင်းမှာဒီအခုနဒီသိပ္ပံပညာရှင်နှစ်ယောက်ဖြစ်တဲ့ဒီဒေါက်တာကလန့်စ်နဲ့ဒေါက်တာအင်းဆိုရဲဒီတိပ္ပံပြန်နှစ်ယောက်ရှာတွေ့ခဲ့တာပေါ့နော်ဒါကတော့သူတို့စပြီးသူတို့ရေးခဲ့တဲ့ paper ပေါ့နော်သူတို့ကလည်းဒါကိုအဲ့လိုမျိုးဥပမာပြောလို့ဒီတက္ကသိုလ်ကျောင်းသားတွေနော် professional တွေသူတို့ဒီဆေးပညာရပိုင်းမှာကျွမ်းကျင်တဲ့အမျိုးသမီးတွေကိုပေါ့နော်အဓိကထားပြီးလေ့လာပြီးတော့ဒီလိုမျိုး imposter syndrome ဆိုတာတကယ်ယောဂတစ်ခုတကယ်ရှိတယ်ဆိုတာသူတို့သိသွားတယ်ပေါ့နော်သိသွားပြီးတော့သူတို့ဒီဟာ paper ဟိုထုတ်တာပေါ့နော်paper ထုတ်ပြီးတော့ဒါဒီအခုလက်ရှိဒီ psychological field မှာဒီဟာကိုလေ့လာနေတော့ပေါ့နော်ဒါနဲ့ပတ်သက်ပြီးပြောတယ်ဒါကိုလေ့လာတယ်ဒါနဲ့ပတ်သက်ပြီးအစ်စ်တွေသူတို့ထပ်ပြီးတော့ဟို guideline တွေပါတယ်အဲ့လိုမျိုးပေးတာတွေတောက်လျှောက်ဖြစ်သွားတယ်ပေါ့နော်ဆိုတော့အဓိကပြန်ပြောရရင်ကျွန်တော်တို့ရဲ့ subjective feeling ကျွန်တော်တို့ subjective အမြင်တစ်ခုဟာတခြားလူတွေရဲ့ objective အမြင်အောက်ရောက်တယ်အဲ့လိုမျိုးဖြစ်နေကျွန်တော်တို့ရဲ့ subject အမြင်ကတခြားလူတွေရဲ့အမြင်ကျွန်တော်တို့ကဖိထားပြီးတော့ကျွန်တော်တို့ရဲ့အမြင်ကိုကျွန်တော်တို့ကမြင်တယ်ဒါပေမဲ့အဲ့အမြင်တစ်ခုကလည်းလုံးဝဆန့်ကျင်မှာကွာနေပါတော့ကိုယ့်ကိုယ်ကိုတိမ်ငယ်နေတဲ့ပုံစံမျိုးဖြစ်နေပါတော့ဆိုတော့ဟိုဒီဥစ္စာဒီလို feeling ကနည်းနည်းဖြစ်ရင်တော့ပြဿနာမရှိဘူးဒါပေမဲ့အဲ့ feeling ညောင်းအဲ့ feeling ကိုကိုကဒီ cyber security လောကမှာဒီ career ထဲမှာတောက်လျှောက်နေနေနေ့တိုင်းနှီးပါခံစားလာနော်အဲ့ feeling ကနေဘာတွေဆက်ဖြစ်လာမလဲဆိုတော့ depression ဖြစ်လာတယ်ပေါ့နော် depression တွေဖြစ်လာမယ် depression ဒီစိတ်ကြတာဖြစ်လာမယ်နော် anxiety ပေါ့နော် anxiety ဆိုတာဒီ nervousness ပေါ့ဒီပူပန်မှုတွေပေါ့နော်မြန်မာလိုဆိုပူပန်မှုတွေဖြစ်လာမယ် confidence low self confidence ပေါ့နော်ကိုယ့်ကိုယုံကြည်မှုတွေလုံးဝကျလာနိုင်တယ်ဒီဟာကိုအဲ့လိုဒီအတွေးကြီးကကိုယ့်ထဲကိုအမြဲဝင်နေမှာဆိုပေါ့နော်နေ့တိုင်းအဲ့လိုအချိန်တိုင်းဓာကြီးကဝင်နေမှာဆိုကိုယ့်ကိုယ်ယုံကြည်မှုတွေကျလာနိုင်တယ်။နောက်လူတွေဘာတွေကိုနောက်ရှောင်ဖဲလာကိုယ်ကကပြောလို့ဘယ် security conference မှာမသွားတော့ဘူး
security sharing လုပ်တဲ့ session မှာမသွားတော့ဘူးလူတွေဘာဘာပွဲမှာမသွားတော့ဘူးဘလို့ရုံးမှာဆိုတော့ကိုရှောင်လာပြီအဲ meeting တွေပါတယ်မလို့အဲ့မတက်တော့ဘူးမပြောရတော့ကို teammate တွေဒီနော်ကိုလေးလာထားတာကိုလုံနေတာညာပတ်သက်ပြီးတော့ပေါ့နော်အဲ့လိုမျိုးလိုက်ရှောင်တဲ့အစင်ဖြစ်လာတယ်ပေါ့နော်နောက်အဲ့ဒီအရာတွေအားလုံးဖြစ်လာပြီးရင်နောက်ပိုင်းထပ်ဖြစ်လာမှာဟိုအလုံးမှာဒီ career မှာထိရိုက်လာမှာပေါ့နော်အလုံး problem နဲ့အလုံးမှာပြဿနာတွေတက်လာနိုင်တယ်ပေါ့နော်ဒီလိုစိတ်ရောဂါတွေစဖြစ်ပြီးဆိုတော့ဒါကဒီ symptom တွေပေါ့နော်ဒါက imposter syndrome ဖြစ်နေပြီးဒီဟာကြီးကိုခံစားနေရပြီဆိုလို့ရှိရင်ဖြစ်မဲ့ symptom တွေဒီအချက်တွေပေါ့နော်ဒီအချက်တွေကိုတကယ်စဖြစ်နေပြီဆိုရင်ဒါကိုတတိကြီးကြီးထားရအောင်ပဲပေါ့နော်အချိန်နေရဆိုးလာနိုင်နေရှိပြီဆိုတော့ဒါတတိထားရမယ်ဟို symptoms တွေပေါ့နော်ဆိုတော့နောက်ပြီးတော့ဒါကဟိုဘယ်လိုလူတွေမှာဖြစ်လဲဆိုတော့တို့လေးလာကြည့်တော့ဒါလူတိုင်းဒီ80ရာခိုင်နှုန်းတော့လူတွေမှာအဲ့လိုမျိုးอ่ะဖြစ်လေရှိတယ်တို့ဘဝမှာတတ်တတ်မှာတစ်ခါလောက်ပေါ့နော်ဖြစ်တယ်။နောက်အခုနပြောလို့ဘယ်ဂျန်တာပဲဖြစ်ဖြစ်ဘလို့လူမျိုးပဲဖြစ်ဖြစ်ဘယ်နေရာမှာပဲနေနေဘလို့အရွယ်တွေပဲဖြစ်ဖြစ်ဘလို့ professional တွေပဲဖြစ်ဖြစ်နေပဲအတီးတီးနေရာအတီးတီးရလူတွေမှာဒီဟာမျိုးကဖြစ်တယ်ပေါ့နော်။ဒီစိတ်ရောက So ဒီ syndrome ဘာကြောင့်ဖြစ်လဲဆိုတော့ factor တချို့ကဘာလဲဆိုတော့ကျွန်တော်ဒါကတော့ဒီကျွန်တော် cyber security ပိုင်း cyber security ပဲပြောပြော IT security ပဲပြောပြောပေါ့နော်။ဒီနေပဲမှာနဲ့နည်းနည်း relevant ဖြစ်တဲ့အချက်နည်းနည်းထုတ်တာပေါ့နော်ထုတ်တော့ဒီမှာဘာတွေ့လဲဆိုဒီကို့ဘေးနားမှာကို့ရဲ့နယ်ပယ်ထဲမှာကို့ဘေးနားမှာလူတွေအများစုကအရန်တော်တဲ့လူတွေစုနေပေါ့နော်ဥမာဒီ security conference တွေပဲတော်တော်တခြားဒီလိုမျိုးတကယ် geek တွေရှိတဲ့နေရာတွေတွားရင်ကို့တွေ့ရတယ်ကို့မသိတာတွေပဲပြောနေသလားအောင်မရတယ်ကို့ဒီ conference ရောက်သွားတယ်ဒီပွဲရောက်သွားတယ်ဒီမှာကို့မသိတာတွေပဲပြောနေတယ်တို့လုံနေတာတွေကို့ like မမိဘူးဘာညာအဲ့လိုမျိုးအဲ့လိုမျိုးအခြေအနေမှာဖြစ်တယ်ပေါ့နော်ကို့ဘေးနားမှာကို့သွားတဲ့နေရာကို့လှုပ်တဲ့နေရာကို့ဘေးနားပတ်ဝန်းကျင်မှာလူတွေကအရန်တော်နေတဲ့အခြေအနေပတ်ဝန်းကျင်မျိုးကိုရောက်သွားရင်ဒီလို feeling တွေစာဖြစ်လာနိုင်နောက်တစ်ခုကဘာလဲကိုကဒီ nepe တစ်ခုမှာပေါ့နော်ကို့အများကြီးလေ့လာရင်လည်းမကုံနိုင်ဘူးပေါ့နော်ဆက်လေ့လာနေရတာတွေကထပ်ပေါ်နေတယ်နော်ကျွန်တော်တို့ဒီ cyber security မှာဆိုဒီမှာအလုံးလဲဟုတ်ကျွန်တော်တက်ပို့တည်ပါတယ်နော်အများရန်အတိတ်တွေကထွက်နေ update တွေရှိနေတယ်ဦးနာပြောလို့ technique တွေ tactics တွေဒါတွေကအတိတ်တွေအများထွက်နေဆိုတော့အဲ့လိုမျိုးကိုကဒီမှာကြာလာလေးလေးပို့လေးလာလေးလေးကိုမတိတယ်ဘူးဆိုတာတွေအများလာလေးလေးဖြစ်အောင်အဲ့လိုမျိုးဖြစ်နေတာကလည်းစပြီးတော့ဒီ feeling တွေဒီ imposter feeling တွေကစပြီးတော့ဝင်လာတာပေါ့နော်ကိုဆိုတော့ဒါဟို graphic နဲ့ပြမယ်ဆိုလို့ရှိရင်ကျွန်တော်တို့ထင်တာကပါလေဒီဘက်မှာပေါ့နော်ဒီပေဘက်အချမ်းမှာကျွန်တော်တို့ဒီ cyber security နဲ့ပတ်သက်ပြီးအဲ့မှာရှိတဲ့နယ်ပယ်တွေမှာကျွန်တော်နည်းနည်းလေးပဲတည်တယ်ပဲထင်တာပေါ့နော်ဒါပေမဲ့တကယ်တော့ကျွန်တော်တို့ကကျွန်တော်များသောအဖြစ်အခြေအနေမှာကျွန်တော်တို့တည်တာအဲ့ဒီထက်ပိုတယ်ကျွန်တော်တို့ထင်နေတာအထက်ပိုတယ်ပေါ့နော်ဆိုတော့အဲ့မှာကျွန်တော်တို့ကိုကျွန်တော်တို့မြင်တဲ့အမြင်နဲ့သူများတွေမြင်တဲ့အမြင်နဲ့မတူတော့ကျွန်တော်ကိုကျွန်တော်မြင်တာကျွန်တော်တို့ကဘာမှမသိဘူးအားလုံးလိမ့်နေတယ်ကိုလိမ့်နေတယ်ပဲထင်တယ်သူများတွေကိုလည်းလိမ့်နေတယ်ပဲကိုအထင်ဒါပေမဲ့ကျွန်တော်သူများတွေကို sharing လုပ်တဲ့အချိန်နော်သူအခုနပြောလို့ beginner တွေကိုပဲ sharing တခြားလူတွေ sharing လုပ်ပေးတဲ့အချိန်မှာသူများတွေမြင်တာကျွန်တော်တို့ကတကယ်ဒါတိတယ်ပေါ့နော်အထိုက်အလျောက်ပေါ့နော်ဒါပေမဲ့လူဆိုတာတော့အကုန်လုံးတော့အရာအလုံးတော့မသိနိုင်ဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုး feeling ကကွာပါတယ်ပေါ့ကျွန်တော်တို့ကဘာမှမသိဘူးနည်းနည်းလေးပဲအဲတိတယ်ထင်တယ်ဒါပေမဲ့ကျွန်တော်တို့သူများကို share ပေးလိုက်တဲ့အချိန်မှာသူများဟာသူများအတွက်အသုံးဝင်သွားတယ်ပေါ့နော်သူအတွက်အဲသူကဒါကို appreciate လုပ်တယ်ဒါပေမဲ့ကျွန်တော်တို့ကကိုယ့်ကိုယ်ကို appreciate မလုပ်နိုင်ဘူးပေါ့နော်အဲ့လို feeling ဖြစ်နေဆိုတော့ now ဒီ type of imposter ပေါ့နော် imposter syndrome ဘယ်လိုအမျိုးအစားတွေရှိလဲပေါ့နော်အဲ့မှာဒီတမျိုးอ่ะပေါ့နော်ကိုဟိုဘယ်လိုပြောမလဲ super hero ပုံလဲကိုလုံးဝ perfect ဖြစ်အောင်ကိုလုံးဝလူများအမှားထောက်စရာမရှိအောင်လို့လုပ်တာအဲ့လိုမျိုးလုံနေတဲ့ imposter မျိုးဖြစ်နိုင်တယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့ကိုယ့်ရဲ့ goal ကိုလုံးဝမဖြစ်နိုင်တဲ့ goal တွေထားမိတာလည်းဖြစ်နိုင်တယ်ကျွန်တော်တို့ဒီ level ထဲမှာပေါ့နော် career မှာမဖြစ်နိုင်တဲ့ goal တွေလုံးဝဟိုကို goal တွေကိုနည်းနည်းဥပမာ short term goal long term goal အဲ့လိုတိတ်ချာမလုပ်ဘဲနဲ့မဖြစ်နိုင်တဲ့ goal တွေတတ်မှတ်ပြီးကိုယ့်ကိုထိုင်ပြီးစိတ်မကောင်းဖြစ်နေစိတ်ဆင်းရဲနေတာပေါ့နော်အဲ့လိုမျိုးတွေဖြစ်နိုင်နောက်တစ်ခုကပါလဲဆိုဒီဥစ္စာဒီက
အကြောင်းအရာတစ်ခုကိုလေးလာတယ်ကိစ္စတစ်ခုကိုလေးလာတယ်ကိုကိုဘရောမှမကျင်တော့ဒါမှမတိသေးဘူးပဲဘလောက်အချိန်ပေးပေးဒါဒါနဲ့ပတ်သက်ပြီးကိုမပြေဝအောင်ပဲကိုကိုမပြေဝအောင်ဆိုတာဒါနဲ့ပတ်သက်ပြီးအတုံးချလို့မရနိုင်ဘူးပဲအမြဲထင်တာပေါ့နောက်ခုနက perfection နဲ့အမြဲတမ်းအလုပ်တစ်ခုလုပ်လို့ရှိရင်အခုနပြောလို့ public scrutiny ကိုကြောက်တာတော့ပါတော့ကြောက်ပြီးတော့အများအား perfect ဖြစ်အောင်လုပ်အောင် presentation တစ်ခုပြင်တယ်ဆိုလဲဒါ presentation ကတနင်္လာအတွင်းပြီးရမယ် presentation ဟိုမှာတစ်ပတ်နှစ်ပတ်လောက်နော်ဒီ presentation မှာ font size ကအစအဝါအစအဲ့လို light set ပြီးကြောက်နေတာပေါ့နော်အာလုံးဝ perfect ဖြစ်အောင်ဒီ slide အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဟာလည်းရှိတယ်နောက်တယောက်တည်းပဲလုပ်ချင်တော့လူတွေနဲ့မ share ချင်တော့လူတွေနဲ့ share ရမှာလူတွေနဲ့ပြောရမှာအဲ့လိုမျိုးကြောက်လာတယ်ပုံစံမျိုးလဲဖြစ်နိုင်တယ်။အဲ့ဒီစင်တန်တွေကလည်းဖြစ်လာပြီးတော့ဘာဖြစ်လာလဲဆိုတော့ကိုကဟိုဘယ်လိုပြောမလဲ။ဘာမှမ share တော့ဘူး။ကိုကဘာမှဟိုမဖွင့်ပြတော့တဲ့အခြေအနေအထိဖြစ်သွားနိုင်တယ်ပေါ့နော်။ဒါဆိုဒါပြဿနာရှိပြီပေါ့နော်။ဆိုတော့အဲ့မှာ public scrutiny ရှိတဲ့နေရာ public ကကိုဥစ္စာကိုကိုတေသူတို့စီစစ်မယ်။အဲကိုရဲ့အမားကိုထောက်တော့မယ်ဆိုကြောက်ပြီးတော့ကိုကအဲ့ဒါမ share တော့ဥမာကိုကဥမာ script တစ်ခုရှိတယ်။အဲဒီဥမာဒီ technical နဲ့ပတ်သက်ပြီးတော့ကိုက script တခုဒါမှမဟုတ် program တခုကိုကကောင်းကောင်းတေချာ develop လုပ်ထားတယ်အဲ့ program လည်းတကယ်ဟိုဒီဒီ cyber security field မှာတကယ်အလုပ်လုပ်နေတဲ့လူတွေအတွက်ဒီ process တခုကိုမှဖြစ်ဖြစ်ဗျာအရန်အသုံးဝင်တဲ့ program အဲ့ဒါသုံးလိုက်အမြန်ဒါပေမဲ့ကိုကတကယ်ဥအဲ့ဒါဥမှ GitHub တို့ပါတို့တခုပေါ်တင်လိုက်တာ ਨੇ ဟာလူတွေကဝိုင်းပြီးအစဲတော့အာ main code ကဘလို့မှားနေတယ်မင်းကဒါလေးတော့အသုံးမချဘူးလားဟိုကဖြစ်တယ်ဒီကဖြစ်တယ်အဲ့လိုလူတွေပြောမှာကိုကြောက်ပြီးတော့မတင်တော့တာတကယ်တော့ကိုတကယ်လှုပ်ထားတယ်ကို develop လှုပ်ထားတယ်ကိုစဉ်းစားထားတဲ့ဟာလေးကတကယ်တော့အတုံးဝင်တဲ့ဟာလေးဖြစ်နိုင်တယ် industry အတွက် community အတွက်အတုံးဝင်တာဖြစ်နိုင်တယ်ဒါပေမဲ့ကိုကအခုန public scrutiny ကိုကြောက်ပြီးတော့မ share တော့ဘူးပေါ့အဲ့လိုမျိုးတွေဖြစ်သွားတာဆိုတော့ဒါကျွန်တော်တို့ဒါကိုပြန်သုံးတက်အောင်ပါပေါ့နော်နောက်ဒီ imposter syndrome ကဒါဒီဒီအကြောင်းပြောတဲ့လူတွေအများပြောတာဒါသူတို့ဒီ technology နဲ့ဆက်ဆက်တဲ့ ਨੇ ပယ်တွေမှာပေါ့နော်ပို့ပြီးအဖြစ်များတယ်ဘာကြောင့်လဲအခုနကျွန်တော်ပြောလို့ပဲ knowledge ကအများတန်းကျယ်ပြန့်တယ်သူကအများတန်းအစ်စ်တွေရှိနေတယ်နော်ဤပညာတွေလေ့လာစရာတွေစာအုပ်တွေအမျိုးမျိုးပေါ့နော်ဒါတွေကအများတန်းအစ်စ်တွေကပေါ်နေတာနောက်တစ်ခုက peer scrutiny ကလည်းရှိတယ်ဒီ freedom ခုနကကိုခုနပြောလို့ကိုတခု share လိုက်တယ်ကိုက detection logic တခုကိုကခုနပြောလို့ red team trick တခု share လိုက်ပြီးတော့ねကိုဥစားကို comment ပေးမဲ့လူတွေကိုဥစားကိုဝေဖန်မဲ့လူတွေကအယံများတယ်ပေါ့နော်ဆိုတော့အဲ့လို ਨੇ ပယ်မျိုးတွေမှာဒီ imposter syndrome ကဖြစ်လေရှိတယ်ပေါ့နော်ဆိုတော့အဲ့လို imposter syndrome ကိုကဖြစ်လာပြီဆိုရင်ဟိုဘယ်လိုပြောမလဲဘာတွေမလုပ်တော့ဘူးလဲပေါ့နော်ဘာတွေမလုပ်တော့ဘူးလဲဆိုကိုကခုနပြောလို့ဟို sharing လုပ်တာတော့ conversation တွေเนาะအချင်းချင်းဆွေးနွေးတာတွေဘာတွေမှာကိုကလုံးဝမလုပ်တော့ဘူးပေါ့နော်နောက်ခုနပြောလို့ကိုကမေးခွန်းတွေမမေးတော့ကိုအလုပ်မှာပဲဖြစ်ဖြစ်ပေါ့နော် meeting တွေမှာပဲဖြစ်ဖြစ်ကိုတကယ်တိတင်တယ်မေးရမယ်မေးခွန်းတွေကအစမမေးတော့ဘူးကိုမေးလိုက်လို့ရှင်ဟာတယောက်ယောက်ကငါဘာမှမသိတဲ့လူလို့ထင်သွားမလားပေါ့နော်အဲ့လိုမျိုးဖြစ်သွားနောက်ကိုကဘာလဲကိုတိတဲ့အသိတွေကိုကိုတိတဲ့ knowledge တွေကိုသူများအောင် share ဖို့ကြောက်လားအင်္ဂါဒီ knowledge ကို share လိုက်ငါ့ကိုဟိုအားလုံးဝိုင်းပြောတော့မယ်ဟာဘာမဟုတ်တာလေးကိုမင်း share တယ်မင်း share တာလေးကလူတိုင်းသိပြီလားမင်းဘာဖြစ်လို့ပြန် share နေသေးလဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးစိတ်တွေဖြစ်လာနော်နောက်အခုနပြောလို့ open source tools တွေဘာတွေအဲ့လိုမျိုးအခုန public ကို sharing လုပ်ပေးလို့ရတဲ့ဟာတွေမလုပ်တော့သူကြောက်လာနောက်တစ်ခုကအလုပ်တွေပေါ့နော်အလုပ်မပြောင်းရတော့ဒီအလုပ်မှာပဲငါနောက်အလုပ်ပြောင်းလို့ရှင်ငါဒုက္ခရောက်တော့မယ်ငါမသိတာလေးဖြစ်တော့မယ်အဲ့လိုမျိုးသူထင်ပြီးတော့မပြောင်းအလုပ်တွေမပြောင်းတော့ဘောနော်ဒီလိုမျိုးဟာတွေလုပ်လို့ရှိတယ်ဘောနော်ဆိုတော့ဒါကအခုဒါကျွန်တော်ဒီ imposter syndrome ဆိုတဲ့ဟာလေးဘောနော်အဲ့ဒါလေးနဲ့ပတ်သက်ပြီးကျွန်တော်နည်းနည်း sharing လုပ်ပေးသွားတာအာကျွန်တော်ထင်တယ်ကျွန်တော်ဒီ talk က minute 30ပဲဆိုတော့ဒီမှာကျွန်တော်တစ်ဖြတ်ခဏနားပြီးတော့ဘောနော်ဒီ share မှာကျွန်တော်ဒီ imposter syndrome ဒီဟာလေးကိုဒီ psychological behavior ဘယ်လို overcome လုပ်မလဲအဲ့ဒါလေးကျွန်တော်ရှေ့ဆက်ပြီးပြောပါမယ်မပြောခင်ဒီအထိမှဟိုဗာများမေးချင်တာဆွေးနွေးချင်တာဖြည့်ဆွက်ချင်တာဒီများရှိတယ်မသိဘူး
ဟုတ်ကဲ့ကိုသူကဒီသူကသူတို့ကဟိုဟာ question answer မှာပဲရိုက်လို့ရတာဆိုတော့ဟိုမေးစရာရှိရင်ကျွန်တော် audience တွေကနေပြီး question answer မှာရိုက်ထားပေးလို့ရပါတယ်။ဟိုဟုတ်မိုက်ဟိုဟာ webinar အနေနဲ့လုပ်ထားဆိုတော့သူတို့ mic ဟိုဟာတယောက်လက်ထောင်မှာပွင့်ပေးလို့ရမှာဆိုတော့လက်ထောင်တကယ်လို့ mic business ဟိုဟာဟိုဟာမေးချင်တယ်ဆိုတော့ဟိုဟာလက်ထောင်ပေးလို့ရပါတယ်နော်။အဲဒါဆိုကျွန်တော် mic ပွင့်ပေးလို့ရပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဟိုမသိလို့ဒီမှာအဲ့လိုမေးလို့ရတယ်ထင်တော့โอเคအဲ့ဒါဆိုရင်တော့ကျွန်တော်တို့လက်ထောင်မေးလို့ရဟုတ်တို့လက်ထောင်မေးစရာရှိရင်လက်ထောင်ပေးပါလို့နော် raise hand button လေးရှိရလေအဲ့ဒီအောက်မှာဟိုဖြစ်ရင်ပြောတာပါဒီ audience တွေကတကယ်လို့မေးခြင်းနဲ့အတန်ထွက်ပြီးမေးခြင်းနဲ့ဆိုလို့ရှိရင်အဲ့ဒီ button လေးကိုနှိပ်လိုက်ကျွန်တော်တို့ mic ဖွင့်ပေးမှာလေဟုတ်ဟုတ်ကဲ့ပါကျေးဇူးပါဆိုတော့အဲ့ဒါဆိုရင်အာကျွန်တော်နည်းနည်းဆက်သွားလိုက်မှာပေါ့နော်မေးတင်တာရှင်ခုနအကိုတွေပြောသလိုမျိုးတစ်ချက်မေးပေးပါကျွန်တော်ထင်တယ်ဒီဒီဥစ္စာဒါ technical topic တော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ဒါမျိုးတွေကြုံတွေ့ရတဲ့လူတွေလည်းရှိမှာပဲပေါ့နော်ဟိုဆွေးနွေးကျင်တာဖြည့်ဆွက်ကျင်တာဒီများရှင်တစ်ချက်တော့ဖြည့်ဆွက်ပေးဖို့ပေါ့နော်အဲအဲ့ဒါဆိုရင်ကျွန်တော်ဆက်ပြီးထပ်သွားလိုက်ပါမယ်ဆိုဒီဒီ feeling နဲ့အခုနပြောလို့ဒီလိုမျိုးကိုကဖြစ်နေပြီကိုကခံစားနေရပြီပေါ့နော်ဆိုတော့အဲ့လိုမျိုးဘလို့ overcoming လုပ်မလဲပေါ့နော်ဒါဟိုဒါ overcoming လုပ်လို့ရတဲ့ဟာပေါ့နော်လုံးဝဟိုလိုမျိုးဘာမှလုပ်လို့မရတဲ့ disease ဘာမှမလုပ်လို့မရတဲ့ symptom မဟုတ်ဘူးပေါ့နော်ဆိုတော့ဒီဟာဘလို့ overcoming လုပ်မလဲဆိုပထမဆုံးသိအချက်သိရမှာဒီလို imposter syndrome ရှိနေခြင်းဒီဟာကြီးရှိနေတယ်အာဒီဟာဒီဟာကသူများတွေမှာလည်းဖြစ်တယ်ကိုတရားပဲဖြစ်တာမဟုတ်ဘူးဒါကြီးကရှိနေတယ်ဒါက disease အနေနဲ့ရှိနေတယ်ဒါနဲ့ပတ်သက်ပြီးဥက္ကဋ္ဌ scientific paper တွေပါရှိတယ်ဒါနဲ့ပတ်သက်ပြီးလေ့လာနေတဲ့လူတွေရှိတယ်ဒါနဲ့ပတ်သက်ပြီးဆွေးနွေးတယ်တင်ပြနေတဲ့လူတွေရှိတယ်ဒါနဲ့ပတ်သက်ပြီးတော့ဟိုဟိုဘယ်လိုပြောမလဲကိုပြောလို့ရတဲ့ psychologist တွေပညာရှင်တွေရှိတယ်ဆိုတော့တည်ခြင်းကပဲကျွန်တော်ထင်တယ်ဒါ half of the battle ပဲเนาะဒီ imposter syndrome ဖြစ်နေတာကိုကျော်လွှားဖို့အတွက်ဒါကြီးတကယ်ရှိနေတာကိုတည်ခြင်းကဒါဖြစ်ပြေဖြစ်တာရှိတဲ့အရာတခုဆိုတာတည်ခြင်းရမယ်တဝက်ပြီးပါပြီပေါ့နော်တဝက်ကျွန်တော်ကြော်လွားနိုင်တယ်ပေါ့နော်တချို့ကြတော့ဒါကိုရှိနေတယ်ဆိုတာကိုမသိဘူးပေါ့နော်မသိဘဲနဲ့ခံစားနေတယ်ဒါဟိုဘယ်လိုပြောမလဲဒါကြီးကိုဒါကြီးကိုဘယ်လိုကုလို့ရမလဲပါလဲအဲ့လိုမျိုးမသိဘဲနဲ့ဒါရှိနေတယ်ဆိုတာကိုမသိဘဲနဲ့ခံစားနေရအဲ့ဒါဆိုရင်တော့တော်တော် problem ကြီးပါပြီပေါ့နော်ဒါပေမဲ့အခုဒီဒီဟာကြီးကရှိနေတယ်သူများတွေမှလည်းဖြစ်လေဖြစ်ကြတယ်ဒါကိုသိတယ်ဆိုရင်ကိုကတဝက်လောက်ကိုမှအခြေအနေကောင်းသွားပြီပေါ့နော်ဒါကို overcome လုပ်ဖို့တက်ဝက်အဆင်ပြေနေပြီပေါ့နော်နောက်တစ်ခုကပါလဲကိုယ့်ကိုယ်ကိုပြန်ပြီးတော့လည်းနည်းနည်း assess လုပ်လို့ရတယ်ပေါ့နော်ကိုယ့်ကိုယ်ကိုပြန်ပြီးသုံးသပ်ပေါ့နော်နောက်ဒီ feeling တွေက trigger ဖြစ်လာတဲ့အချိန်ဒီ feeling တွေဒီ imposter feeling တွေဒီ feeling တွေပေါ်လာတဲ့အချိန်အာဘယ်လိုအချိန်နေလဲဘယ်လိုမျိုးပုံစံနဲ့ပေါ်လာလဲအဲ့လိုမျိုးလေးတွေကိုယ့်ကိုယ်ကိုတစ်ချက်အရင်ပြန်သုံးသပ်ပေါ့နော်ကိုယ့်ကိုယ်ကိုပြန်တုံးတက်လိုက်ပြီဆိုရင်လည်းဒါအများကြီးကိုအလုပ်ပြီးပြီပေါ့နော်ဒါ overcome လုပ်ဖို့အဲ့လိုပြောလို့ရတယ်နောက်အခုနကျွန်တော်ပြောလို့ပဲဒီ imposter syndrome ကကိုတယောက်တည်းဖြစ်တာမဟုတ်ဘူးပေါ့နော်ကဘာမှာဖြစ်တဲ့လူတွေအများကြီးရှိတယ်အဲကိုဟိုဘယ်လိုပြောမလဲကိုနိုင်ငံထဲမှာပဲဖြစ်နေတာမဟုတ်တခြားနိုင်ငံတွေမှာလည်းဖြစ်နေတယ်တခြားလူမျိုးတွေလည်းဖြစ်နိုင်တယ်ဘယ်နေရာမှာမဆိုဒါဖြစ်နေတဲ့လူတွေအခုနအိုင်းစတိုင်းတို့ပါတို့တော့ဖြစ်နေတာဗျာဆိုတော့ဒါကိုတယောက်တည်းဖြစ်တာမဟုတ်ဘူးအားလုံးမှာနေရာတိုင်းမှာဖြစ်လေဖြစ်တာရှိရပါတော့ဒါကိုလည်းကျွန်တော်တို့တည်ထားရင်ပိုကောင်းတယ်နောက်တစ်ခုက spotlight effect ကိုလည်းတည်ရမှာပေါ့ကျွန်တော်တို့ကဘာထင်လဲဆိုများသောအားဖြင့်ပေါ့နော်အာကျွန်တော်တို့ကကျွန်တော်တို့လူတွေကဝိုင်းကြည့်နေဒီလားကျွန်တော်တို့ဘာလုပ်လို့လူတွေကအမားထောက်တော့မယ်ဟိုဟိုဟာပြောတော့မယ်ဒီဟာပြောတော့မယ်ကျွန်တော်တို့ဝေဖန်တော့မယ်အဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကထင်တယ်ကိုကပဲကိုဗျာဟိုဟိုပွဲတွေမှာ spotlight ထိုးတာလိုမျိုးကိုမီးထိုးတော့ပြီးတော့ကိုကလည်း highlight ဖြစ်နေတယ်ဆိုကိုကိုထင်နေရှိတယ်ဒါပေမဲ့အဲ့လိုမဟုတ်ဘူးကြာဟိုအဲ့လိုမဟုတ်ဘူးများသောအားဖြင့်လူတွေကသူတို့ problem နဲ့သူတို့ဟိုရှုံနေတာသူတို့ life မှာဗျာကိုကြီးပဲအမြဲတမ်းသူတို့ scrutinize လုပ်ချင်နေတာမဟုတ်ဘောနော်နောက်တစ်ခုကဒီ cyber security မှာလည်းကျွန်တော် personally အတွေ့အကြုံရတော့အဲ့လို criticize လုပ်တဲ့လူတွေအဲ့လိုမျိုးဟိုဘယ်လိုပြောမလဲအပြူသဘောမဟုတ်ဘဲနဲ့ criticize လုပ်တာပေါ့နော်အပြူသဘောမဟုတ်ဘဲနဲ့ criticize လုပ်တဲ့လူတွေကိုယ်ကိုအဲ့လိုမျိုးတိုက်ခိုက်ထိုးချတဲ့လူတွေထက်တကယ်ကူညီတဲ့လူတွေကအယံများတယ်အဲ့လိုမျိုးအခုနပြောလို့ဟို
အပြတ်သဘောဆောင်တဲ့ force ကအရင်နေတယ်ပေါ့နော်တကယ်တော့ဟိုအပြုသဘောဆောင်တဲ့လူတွေအချင်းချင်းကူညီတယ်နော် community မှာအချင်းချင်း sharing လုပ်တယ်အချင်းချင်းရိုင်းမင်းနဲ့ကူညီတယ်အဲ့ဒါအများအလုပ်ဖြစ်တယ်ပေါ့နော်ကိုအဲ့လို spotlight ဖြစ်ပြီးတော့ကိုယ့်ကိုပဲဝေဖန်တဲ့ဟိုကိုယ့်ကိုပဲတိုက်ခိုင်းမှာအမြဲမဟုတ်အဲ့လိုမျိုးကအရန်ရှာတယ်ဖြစ်လေတိတ်မရှိဘူးပေါ့နော်အဲ့တော့ဒီ spotlight effect ကိုလည်းနားလည်ရကိုကအမြဲတမ်း spotlight အောက်မှာပဲဖြစ်နေမှာမဟုတ်လူတိုင်းမှာ spotlight ဖြစ်နေတယ်လူတိုင်းကသူတို့ problem နေသူတို့ challenge တွေနေသူတို့ဖြတ်တန်းနေရတာပေါ့နော်ဆိုတော့ဒါကိုလည်းဟိုသဘောပေါက်ဖို့လိုပါတယ်ပေါ့နော်နောက်ကိုယ့်ရဲ့အားနည်းချက်တွေကိုပြန်ပြီးတော့ဒီအားနည်းချက်ကနေပြင်လို့ရတယ်ပေါ့နော်ကိုကအားနည်းချက်တစ်ခုတွေ့တိုင်းဒါကဟိုဘယ်လိုပြောမလဲဒါကြီးကပြီးဆုံးပြီးပြီပေါ့နော်ကိုကဟို it's not end of the wall ပေါ့နော်ပြီးသွားတာမဟုတ်ကိုအားနဲ့ချက်တူတာကိုအားနဲ့ချက်ကိုကို embrace လုပ်ပြီးတော့ကို improve flow လို့ရတယ်ကိုပြင်လို့ရတယ်ပေါ့နော်ဒါ technology မှာလည်းကျွန်တော်တို့ဒါဒီလိုပဲပေါ့နော်ကို network တွေကိုကျွန်တော်တို့ cyber security မှာဒါတည်ပြီးသားကို system နေ network တွေကများသောအားဖြင့် vulnerability တွေဘာတွေရှိနေတယ်ပေါ့နော်ဒါကို vulnerability ရှိလို့ဆိုပြီးတော့ကိုကလုံးဝဟိုအဲ့မှာနေရက်ပြီးတော့စိတ်ကြပြီးတော့တခါလဲဟိုဘယ်လိုပြောမလဲရက်လိုက်เสียမလို့ပေါ့နော်ဒါတွေကိုကို improve flow ရမယ်ရနိုင်တော့ဖြည်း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 ပြန်လုပ်သွားမှာပေါ့နော်ဒါကျွန်တော်ထင်ပါတယ်ဒါလုံနေတယ်ဒီ security ဘိုင်းမှာလုံနေဆိုတည်တာပဲနော်ဒီ vulnerability တွေရှိပြီးကို network ကို environment မှာဒါဆိုဒါတွေပြင်ဖို့ဖြည်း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 လုပ်ယူပါတယ်ပေါ့နော်ကျွန်တော်တို့ team အမျိုးမျိုးနဲ့တွေ့ရတယ်စကားပြောရတယ်ဒါတွေတခါလေးကိုတည်ပြင်မယ်လေကိုကလုံနိုင်ပြင်မယ်ကိုတည်ပြင်မယ်လုံလို့ရပြင်မယ်လေတခြားလူတွေနဲ့ပေါင်းလို့ရတယ်အဲ့လိုမျိုးမှာအခုနနေသွားတာတွေနော်ဟိုဟာတွေအများကြီးရှိတယ်နေသွားတာတွေဖြည်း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 လှုပ်ရတာတွေပေါ့နော်ကိုကလှုပ်ချင်းပေမဲ့ကိုကပြင်ချင်းပေမဲ့အချင်းတစ်ခုအထိယူရတာတို့ down time ဆောင်းရတာတို့ဘာလို့အဲ့လိုမျိုးရှိတယ်အဲ့လိုမျိုးပဲ live မှာလည်းအဲ့လိုမျိုးပဲနော်ကိုဖြည်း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 ချင်း improve လုပ်သွားမှာပေါ့နော်နောက်တစ်ခုကဒီဟာနဲ့ပတ်သက်ပြီးတော့ပြောလို့ရတယ်ဒီ imposter feeling တွေဖြစ်လာပြီ imposter ဟိုဒီကိုကအဲ့လိုမျိုး feeling တွေဖြစ်ပြီကိုထိခိုက်လာပြီကိုထိခိုက်လာပြီဒါသူများတွေကိုလည်းကို share တယ်နော်ကိုယုံကြည်ရတဲ့လူတွေကိုယ့်ရဲ့ mentor တရားရောက်တော့ကိုယုံကြည်ရတဲ့တန်ငယ်ချင်းတရားရောက်တော့လာကောင်ကိုကိုပြန်ပြောတာပဲဖြစ်ဖြစ်နောက်အဲ့လိုမျိုးတွေကိုပြောလို့ရတယ်ပြောရင်ပိုကောင်းတယ်ပေါ့နော်ပြောရင်ပိုကောင်းတယ်ပြောပြီးတော့ဒါကိုတခြားသူတွေအကြံဉာဏ်တွေတခြားသူတွေရဲ့ဟို compliment တွေကိုလည်းကိုကပြန်ပြီးတော့လက်ခံလို့ရတယ်ပေါ့နော်နောက်တစ်ခုကဒီတက်အခြေအနေစိုးလာတယ်ကိုကတကယ်အခြေအနေစိုးပြီးတော့ကိုယုံနေဆိုရင်တော့ခုနကပြောလို့ psychologist တွေ psychiatrist တွေသူတို့ ਨੇ ဟို professional တွေပေါ့နော်ဒီစိတ်ရောဂါကုဆရာဝင်တွေသူတို့ ਨੇ ကိုပြောရမှာပေါ့နော်ကိုသူတို့ကိုလည်းပြောလို့ရတယ်သူတို့ဆိုရင်ဒါသူတို့ဒီ professionally advice လုပ်နိုင်မှာပေါ့နော်နောက်တစ်ခုကဘာလဲဒီဟာကို overcome လုပ်ဖို့အတွက်နောက်တစ်ခုလုပ်လို့ရတာဘာလဲဆိုတော့တကယ်ကိုဒီ career မှာဒီ industry မှာဒီ ਨੇ ပယ်တန်းမှာတကယ်ကိုအရန် expert ဖြစ်နေတဲ့လူတွေကိုကြည့်ပြီးတော့ကိုယ့်ကိုယ်ကိုပြန်ပြီး insecurity ဖြစ်နေတာပေါ့နော်အဲ့ဒီစိတ်ကိုလည်းဖျောက်ဖို့လိုတယ်ပေါ့နော်ကိုရောက်နေတဲ့နေရာနဲ့တကယ် expert တွေတကယ်ဟိုအချိန်တွေနှစ်တွေအများကြီးပေးထားတဲ့လူတွေအဲ့လူတွေ ਨੇ လိုက်တိုင်းနေအများလဲအဲ့လိုမျိုးအဲ့လိုလိုက်တိုင်းတဲ့အချင်းကိုလည်းဖျောက်အောင်ပါပေါ့နော်အဲ့ဒါအဲ့လိုမတိုင်းလေလေပိုကောင်းလေပေါ့နော်နောက်တစ်ခုကဘယ်လိုပြောမလဲကိုယ့်ရဲ့အောင်မြင်မှုတွေကိုယ့်ရဲ့ achievement တွေကိုယ့်ရဲ့ accomplishment တွေကိုယ့်ရဲ့ progress တွေကို track လုပ်ပေါ့နော်ဒါဟိုgym ဆော့တဲ့လူတွေဆိုသိမယ်ပေါ့နော် gym နေမှာဒါသူတို့ပြောလေးရှိတယ် gym မှာသွားဆော့မယ်ဆိုကိုကတရက်လောက်ဆော့တာနဲ့ကိုလုံးဝ weight loss ဖြစ်သွားမှာမဟုတ်ဘူးလေချက်ချင်းကိုကတရက်ဆော့ပြီးနှစ်ရက်ဆော့ပြီးတာနဲ့ချက်ချင်းလူကဟိုဘယ်လိုပိန်သွားမှာအဲ့လိုမျိုး weight ဟို shape ကောင်းကောင်းရမှာအဲ့လိုမဟုတ်ဘူးဒါအချိန်ပေးရမယ်သူရဲ့ step by step process တွေကို follow လုပ်ရမယ်ပေါ့နော်အချိန်တစ်ခုပေးရမယ် consistent ဖြစ်ရမယ်ပေါ့နော်အဲ့တော့သူတို့ပြောတာဒီ gym တွေမှာဒါကိုယ့်ရဲ့ဟိုဥပမာလူက bike ချမယ်ဟို bike မှာဟိုအခုနပြောလို့အစီတွေပါချခြင်းလဲဆိုတရက်နှစ်ရက်ဆော့လိုက်တာနဲ့ bike အစီကြအောင်မဟုတ်ကိုတဖြည်းဖြည်းမတက်ကိုကနှစ်ပတ်ဆော့ပြီးရင်ဘယ်လောက်ကြာသွားလဲဆိုတော့ကိုပြန်တိုင်းဖို့လို့ဘောနော်အဲနှစ်ပတ်ဆော့ပြီးဘယ်လောက်ကြာလဲပြီးရင်တစ်လဆော့ပြီးဘယ်လောက်ကြာလဲတစ်လခွဲဆော့ပြီးဘယ်လောက်ကြာလဲအဲ့လိုကိုနည်းနည်းလှုပ်ထားတဲ့ဟာတွေကိုပြန် track လုပ်အဲ့ဒါဆိုကိုတိတာလာလိမ့်မှာဟာဒီလောက်နည်းနည်းလေးရောက်ပါဒီဒီလောက်ပေါင်ရောက်ပါဒီလောက်ပေါင်ရောက်ဒါဆိုကိုလည်းကို feeling ဟိုဟာဖြစ်တယ်ဘောနော်ဟိုပို့ပြီးတော့ဟိုဘယ်လိုပြောမလဲနေလို့ကောင်းလာလိမ့်အဲ့လိုမဟုတ်ပဲနဲ့တိတယ်မလား
ဒီကဥပမာဒီလောက် pound weight ကိုဒီလောက်ကြရမယ် pound 50ချက်ချင်းကြရမယ်အ50မကြရမချင်းစိတ်ညစ်နေတာမဟုတ်ကိုကဥပမာကိုဒီနေ့ဆော့တယ်တလားလောက်ဆော့ပြီးတော့ကို pound 10 pound ကြရတယ်5 pound ကြရတယ်ဒါလည်းအများကြီးဟို achievement ပေါ့နော်အဲ့လို achievement တီးလေးတွေကိုကတိုင်းထားဖို့လိုမယ်နောက်အဲ့ဒီ accomplishment တွေကိုဘယ်လိုပြောမလဲ internalize လုပ်ဖို့လိုတယ်ဥပမာငါဟိုတခုလုတ်ဖြစ်တယ်ဒီလမှာတခုလုတ်ဖြစ်တယ် certificate တခုဖြည့်ဖြစ်တယ်လာတာကောင်းတယ်အလုပ်တခုကိုငါပြောင်းဖြစ်တယ်အဲ့လိုမျိုးပေါ့နော်နည်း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 ဒီလမှာတော့ဒါလုတ်ဖြစ်တယ် tools အတစ်တခုကိုငါဟိုတေချာအစာဆုံးနားလည်အောင်လုတ်ဖြစ်တယ် documentation လုတ်ဖြစ်တယ်အဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့ကိုယ်လုတ်ပြတာလေးတွေကိုတကယ် track လုပ်ပြီး appreciate လုပ်ဖို့လည်းလိုတယ်ပေါ့အရင်မဖြစ်နိုင်တာရောဥမာငါငါ3လအတွင်း CV 10ခုလောက်ရအောင်ရှာမယ်မရမချင်အဲ့ဒါကိုထိုင်ပြီးစိတ်ညစ်နေမယ်ဆိုရင်လည်းအဆင်ပြေမှာမဟုတ်ပါဘူးเนาะကိုယ့်ရဲ့ achievement တေးလေးတွေကိုလည်း track လုပ်ပြီးတော့ internalize လုပ်ဖို့လိုတာပါเนาะနောက်တစ်ခုကဒါကတော့ဒါဟိုဒီမှာနားထောင်နေတဲ့လူတွေအားလုံးလည်းဒါခက်ခဲမယ်ထင်ပါတယ်ဒါကဘာလဲဆိုကျွန်တော်တို့ကိုလူရလာပြောမယ်ဗျာဟာဒီ tools လေးအခု sharing လုပ်ပြီးတာတော့ကောင်းတယ်ဒီ technique လေးဆိုကျွန်တော်တို့မသိဘူးဗျာအဲ့ဒါမဲ့အခု sharing လုပ်ပြီးတော့ကျွန်တော်တို့အလုံးမှာဒီအရာလေးကိုတုံးလိုက်တယ်တုံးလိုက်တော့ကျွန်တော်တို့အလုံးမှာမြန်သွားတယ်အဆင်ပြေသွားတယ်ပေါ့နော်အဲဒီလို trick လေးဒီ script လေးဒါလေးတွေဒီလိုတုံးပြတယ်ပေါ့နော်ဒီ process လေးကိုကျွန်တော်တို့လိုက်လိုက်တာပို့အဆင်ပြေသွားအဲ့လိုမျိုးကိုယ် compliments လာလုပ်တယ်ဆိုရင်ဟာကိုကအမြဲတမ်းပေါ့နော် imposter syndrome ဖြစ်နေလူတယောက်အာမဟုတ်ဒါကတော့ငါသူများစီကကူချပြီးငါမင်းတို့ပေးလိုက်တာငါဘာမှမဟုတ်ဘူးနော်ဒါကတော့ဒါရှိပြီးသားဥစ္စာတကောငါ sharing လုပ်ပေးတာငါတိလို့မဟုတ်ဘူးငါဒီတိုင်း shop sharing လုပ်ပေးလိုက်တာမင်းတို့အဆင်ပြေကိုကအမှန်တကယ်တော့ကိုဒီ tools တကူဒီဟာဒီ script တကူဒီ process တကူကိုကတိလို့ကိုတကယ်သုံးဘူးလို့ကိုကောင်းတာတိလို့သူများကို share ပေးလိုက်သူများအဆင်ပြေသွားတော့ကိုကိုပြန်ပြီးတော့ तू compliment လုပ်တယ် तू အဲဘယ်လိုပြောမလဲကျေးဇူးတင်ကြောင်းပြောတယ်ကျွန်တော်တို့အဲ့ချိန်မှာအဲ့ကျေးဇူးတင်တော့ဘယ်လိုပြောမလဲဟာမဟုတ်ဘာမှမဟုတ်အဲ့သူများဥစ္စာငါဥစ္စာမဟုတ်အဲ့လိုမျိုးပေါ့နော်ကို compliment လုပ်တော့အတင်းငင်းလို့တဲ့အခြေအနေတွေဖြစ်တယ်အဲ့ဒါကနေကျွန်တော်တို့ကအဲ့အခြေအနေကနေနည်းနည်းလေးဟုတ်တယ်ဒါကတော့ကျွန်တော်ဒီလိုလိုလုပ်လိုက်လို့ဒီလိုရသွားတာအဲ့လိုမျိုးနည်းနည်းလေး accept လုပ်နိုင်တယ်နည်းနည်းလေးလက်ခံရမှာပေါ့နော်အဲ့လိုနည်းနည်းလေးလက်ခံတာဒေးချင်းရမှာအဲ့ဒါဆိုရင်ပို့ပြီးတော့ဟို feeling ကောင်းတယ်ဒါပေမဲ့ဒါကတော့တော်တော်များများပြောပါတယ်ဒီ cyber IT security ဘိုင်းမှာဒါလုပ်ဖို့ခက်တယ်ပေါ့နော် compliment လေးကိုလက်ခံဖို့ထက်တယ်ဒါမဲ့နည်းနည်း practice လုပ်ကြည့်ပေါ့နော်နောက်တစ်ခုကပါလေကိုကလုံးဝ perfect ဖြစ်အောင်အလုပ်တစ်ခုကိုကိုကလုံးဝဟို perfect ဖြစ်အောင်လုပ်တတ်တဲ့လူဆိုလို့ရှိရင်နည်းနည်း short ပေါ့နော်ဟိုပြောပြမယ်ဥပမာ presentation တစ်ခုပြင်တယ် script တစ်ခုရေးဒါကိုလုံးဝ perfect ဖြစ်နေအောင်လုံးဝအမှားမရှိအောင် presentation ဆိုလည်းဟာ font style အစဟိုပုံနေထည့်တယ် memes တွေထည့်တယ်ဒါတွေအားလုံးလုံးဝတေချာအတင်းအကျက်ကြီးperfect မဖြစ်ဖြစ်အောင်အချိန်နေအများကြီးပေးပြီးတော့တစ်ခေါက်လုပ်တယ်ဟာမကြိုက်ဘူးနောက်တစ်ခေါက်ထပ်လုပ်မကြိုက်ဘူးနောက်တစ်ခေါက်ထပ်လုပ်အဲ့လို perfect တစ်ခုမှတနည်းအားမှယူပေါင်းမရှိအမှားမရှိအောင်လုပ်မဲ့အစားအချိန်တစ်ခုတတ်မှတ်ပြီးတော့ဗောနော်အချိန်တစ်ခုတတ်မှတ်ပြီးတော့ဥမာ presentation တစ်ခုပြင်နေရရှိတယ်ဆိုတော့တနင်္လာအတွင်းကပြီးအောင်လုပ်မယ်ဆိုအဲ့လိုပြီးအောင်လုပ်ပြီးတော့အဲ့တနင်္လာအတွင်းမှာပဲပြီးအောင်လုပ်အဲ့ဒါဟို perfect မဖြစ်မချင်းလုံးဝတပတ်နှစ်ပတ်အဲ့လိုလိုက်ပြီးဂျုံနေတာတဆိုင်အဲ့လိုအချိန်တစ်ခုတတ်တတ်မှတ်ထားပြီးအဲ့အတွင်းပြီးအောင်လို့ဥပမာကိုက script တစ်ခုရေးတာပဲဖြစ်ဖြစ်တစ်ခုလောက်တာပဲဖြစ်ဖြစ်ပေါ့နော်အဲ့ထဲမှာပြီးအောင်တတ်မှတ်ပြီးတော့လုပ်လိုက်ပေါ့နော်အဲ့လို perfectionist ပုံစံမျိုးမလုပ်မနေတော့ပဲ ਨੇ နောက်တစ်ခုကကို mistake တွေလုပ်မိတယ်အမှားတွေကတော့လူဆိုအမှားနဲ့မခင်ဘူးပဲအမားတွေလုံးမိမှာပဲလုံးမိလဲကိုကိုဖွင့်လို့ပို့လို့ရပေါ့နော်ဆိုကိုအမားတစ်ခုတွေလုံးမိတာနဲ့အဲ့အမားကြီးကိုတတ်တလုံးစိတ်ထဲမှာ internalize လုပ်ပြီးတော့ဟာဒီဟာကြောင့်ဖြစ်တဲ့အဲ့လိုစိုးရင်စိတ်ကြပူပင်နေတာမျိုးမလုပ်ဖင်နဲ့ကိုယ်အမှားတွေကိုခွင့်လွတ်ဖို့ပေါ့နော်ကိုလို့တယ်နောက်တစ်ခုကဒီဒါနောက်ဆုံးပိုင်းရောက်ပြီပေါ့နော်ဒါကဒီ imposter syndrome ကိုကဒီ imposter feeling တွေဖြစ်လာပြီဆိုလို့ရှိရင်တည်ရမှာဒါတွေအချိန်တစ်ခုတော့ပေးရလိမ့်မယ်ဒါတွေအားလုံးပျောက်ဖို့ဒါတွေကိုကအချိန်ပြည့်ပြည့်ပြန်ဖြစ်လာဖို့ပေါ့နော်ချက်ချင်းဒီနေ့လုံးနောင်းနေရမယ်အဲ့လိုမဟုတ်ဘူးเนาะခုနကဂျင်နေပါဆော့ကိုကိုယ့်ရဲ့ဒီဒါ mental gymnastic ပဲပေါ့เนาะကိုယ့်ရဲ့ဒီစိတ်အခြေအနေစိတ်ပိုင်းဆိုင်ရာတွေကိုတဖြည်းဖြည်းတဖြည်းဖြည်းပြုပြင်ရမယ်အဲ့ဒါအတွက်အချိန်လိုတယ်ပေါ့เนา
နောက်ခုနပြောလို့တို့ဒီမှာတခြား talk တွေမှာပြောလေးရှိတယ်ပေါ့နော်ဒီ imposter syndrome နဲ့ပတ်သက်ပြီးပြောရင်အဲ့ဒါဘာလဲဆိုတော့အခဲနောက်ဆုံးဟိုဒီ imposter feeling ကိုလုံးဝမဖြောင်းနိုင်အောင်ဆိုရင်နော် high functioning imposter လုပ်လို့ရအဲ့ဒါဘာလဲခုနကိုကတကယ်ဒီ imposter feeling တွေကိုရှိနေတယ်ဒါပေမဲ့ manage လုပ်ပြီးတော့ပေါ့နော်ကို impact မဖြစ်အောင်ကိုမထိခိုင်းအောင်ကိုကလုပ်သွားတာပေါ့နော်ဆိုတော့အာဒါကတော့ကျွန်တော်တို့ဒီအခုက imposter feeling တွေပေါ့နော်ကျွန်တော်ပြောတဲ့ဒီ imposter syndrome ဖြစ်လာရင် overcome လုပ်လို့ရမယ်အချက်လေးတွေပေါ့နော်ဆိုတော့ကျွန်တော် presentation ကတော့ဒီလောက်ပါပဲကျွန်တော်မိနစ်30ပဲဆိုတော့အာဒါကတော့ကျွန်တော်တခြားဒီ present ဒီဟာကိုတခြားကြည့်ထားတဲ့လူတွေပေါ့နော်နောက်တခြားဒီစေပညာပိုင်းဆိုင်ရာလူတွေရှိရတယ်ကျွန်တော်အခုညယူပြီးတော့ဒါကိုကျွန်တော်နားလည်အောင်လုပ်ထားတာပေါ့နော်လုပ်ပြီးတော့ကျွန်တော်ဒါဒီမှာဒီ technical သမားတွေဖြစ်လေဖြစ်ထားရှိတဲ့အရာတွေတခုကျွန်တော်ပြန် sharing လုပ်ပေးတာပါအာကျွန်တော်ဒီမှာအာ chat ထဲမှာတော့မေးခွန်းလေးတွေမေးလာကျွန်တော်အဲ့ဒါလေးတစ်ချက်ဖတ်ပြီးတော့နည်းနည်းကျွန်တော်ဒီလောက်ပြန်ပြောပြပေးပါအာဒီမှန်တယောက်ကမေးလာတယ်ပေါ့နော်ဒီလိုဆင်ဒရုံးဖြစ်လာပြီဆိုလို့ရှိရင်ကိုနားလဲတဲ့ဂယုဆိုင်ပေးတဲ့ပါဝင်ခြင်းနဲ့ဆိုအနည်းအများ relief ဖြစ်မယ်ထင်လားဆိုအဲ့ဒါတော့ဟုတ်ပါတယ်ဒါကျွန်တော်အမြင်ရပေါ့နော်ဟိုအဲ့ဒါမှန်တယ်ဗျဟိုကိုတကယ်ဟိုကိုဖေးမှပြီးတော့တကယ်ကုညီနေတဲ့ working environment မျိုး team မျိုးနဲ့ကိုကအလုပ်လုပ်တယ်ဟိုကိုကဥမာ freelance လုပ်တယ်ဆိုလဲကိုမှအဲ့လိုခုနပြောလို့ကိုဖေးမှကုညီတဲ့ဟိုတငယ်ချင်းတွေပါရှိတယ်ဆိုရင်ဒီကိုနယ်ပယ်ရဲရပေါ့နော်အဲ့လိုတငယ်ချင်းတွေပါရှိတယ်ဆိုရင်တော့ဒါ relief ဖြစ်မယ်နော်နောက်တစ်ခုကဒီအဲ့လိုမျိုးကိုနဲ့အဆင်ပြေတဲ့ဟိုကိုယုံကြည်ပေးနိုင်တဲ့လူတွေကိုလဲကိုအမြဲဓာရီနဲ့ပတ်သက်ပြီးကိုပြောလို့ရတယ်ပေါ့နော်အဲ့ဒါတော့ဟုတ်ပါတယ်ကျွန်တော်အမြင်ရပါတော့နောက်တစ်ခုကဒီမှာအခုဆိုတော့ဒီမှာတယောက်ဆိုလဲ anonymous နဲ့သူလဲဒီ feeling မျိုးတွေဖြစ်နေဘောနော်သူကဒီအခုမှတခြား career နဲ့ cyber security ဘိုင်းကိုပြောင်းလာပါတော့အဲ့မှာအခုနပြောလို့ဟုတ်တယ်ကိုကဒီ cyber security ဘိုင်းမှာစဝင်မယ်ဆိုကျွန်တော်အမြင်ရပါတော့ဒါဒီမှာတခြားသူတွေလည်းရှိပါတယ်ကျွန်တော်တို့ဘုတ်တည်တယ်လို့ဒါဟိုဘောနော်ကျွန်တော်တို့အမြင်ရဒီ overwhelming ဖြစ်နိုင်တယ်ဘောနော်စဝင်လို့ရှင်အဲ့တော့ကိုကဘလို့ဘိုင်းတွေကိုသွားမှာလဲဘောနော်အဲ့ဒါမျိုးတွေကို narrow down လုပ်ပြီးတော့စတင်တယ်ဘောနော်ဟိုအများကြီးကိုတပြိုင်တည်းတည်းလောက်တာထက်ဆိုင်လို့ဖို့လိုအပ်တဲ့ skills တွေလိုအပ်တဲ့ဉာဏ်ပညာပိုင်းတိဖို့လိုအပ်တာတွေကို break down လုပ်ပြီးတော့တစ်ခုတစ်ခုကနေစတင်တယ်ပေါ့နော်ဆိုတော့ဒါတွေနဲ့ပတ်သက်ပြီးလာဦးနာဒီကျွန်တော်ထင်ပါတယ်ဒီ B side မှာပဲဖြစ်ဖြစ်တခြားတော့ conference တွေမှာပဲဖြစ်ဖြစ် sharing လုပ်ကြတယ်ပေါ့နော်အဲ့လိုမျိုးဒီ career နဲ့ပတ်သက်တဲ့ advice တွေပါတယ်ဆိုတော့အဲ့လိုမျိုးဟာတွေကိုကြည့်ပြီးတော့ကိုဖြည်းဖြည်းစပေါ့နော်အဲ့လိုမျိုးပထမဦးဆုံးစတဲ့လူတွေမှာတော့ဟုတ်တယ်ဒီလိုဟိုဟာတွေfeeling နေဖြစ်တတ်တယ်ပေါ့နော်ဆိုတော့ခုနကျွန်တော်အမြင်ရတော့ခုန narrow down လို့တကယ်ဟိုပဲ career မှာတကယ်အောင်မြင်နေတဲ့လူတွေအဲ့လိုမျိုးတို့ရဲ့ career advice တွေကိုကြည့်ပေါ့နော်ကြည့်ပြီးတော့တို့ mentor တယောက်ယောက်ကိုရှာပေါ့နော်တကယ်အောင်မြင်နေတဲ့လူတွေတကယ်လုံနေတဲ့လူတွေပေါ့နော်နှင်းရှည်တဲ့လူတွေအဲ့လိုလူတယောက်ရဲ့ guideline အောင်ယူပြီးတော့ကိုသွားတာကောင်းမှာကောင်းလိမ့်မယ်ပေါ့နော်ဒါအာကိုရရင်ဟိုကျွန်တော်အချိန်ပြည့်ပြီဆိုလဲပြောပြပါနော်ဟုတ်ဟုတ်ရတယ်ဟိုနောက်ဟို lunch break ပဲဆိုတော့โอเค